လုံးအေးဟုတ်ပြီသူမီအဲ့လိုဟိုတာလေးတနေရာပဲလက်ကိုညင်အောင်ထားအဲ့လိုမခွာလိုက်နဲ့ခွာလိုက်မီးပန်းတယ်လို့ပြောပါဟိုအရန်ဝေးဒီနာဥစ္စာတွေလို့နော်ဒီကဥစ္စာတွေပြန်ပူမှာသူလက်ကိုကာဘာကဟုတ်ပြီကက်အောက်ကဖလက်ပြား